ဆောင်ဇလန်းတွဲကရိုက်ကူးနေရတော့ကြာပြီဒါပေမဲ့အဲ့ထဲထဲမှာဇက်ကောင်တကောင်လိုတယ်လိုတဲ့ခါကျတော့ဟိုကိုကျော်ကတော့ရှူတင်ကိုသွားလဲနေဦးစိုးထိုင်အောင်တို့ဒါကိုပြည်စင်တို့ရှူမြန်တို့နဲ့ဟိုသွားလဲပြီးတော့ပျော်ပါးရေးကသွားလုံနေကြပါတော့ဒါပေမဲ့အဲ့မှာဇက်ကောင်တကောင်လိုတဲ့ခါကျတော့အဲဟိုကျော်ကျော်တဲ့ဟိုအခန်းတော့နေတယ်ဗောနော်၄၅စင်းလောက်ပဲရှိရဲတရုတ်ဆောင်ပေးနိုင်မလားဆိုတဲ့ခါကျတော့ပြီးတော့ကျန်တဲ့လူတွေကဝိုင်းချုံတာကိုကျော်နဲ့အရန်လိုက်တယ်ရှူမြန်တို့ကအဆိုးဆုံးပဲအားလိုက်တယ်လိုက်တယ်လိုက်တယ်ဆိုတော့အဲ့အားနဲ့အဲဝင်ပြီးတော့တေးဥဆောင်ပြစ်တာပေါ့နော်ဒါဆိုရင်မကြခင်မှာပရိသတ်ဒီစီရောက်လာတော့မယ်အဆောင်နှစ်မှာကျွန်တော်ကဒါဧည့်သည်တေးဥဆောင်တွေနဲ့ပောင်းရမှာပါဟုတ်ကိုတို့ကလေအခုနောက်ပိုင်းမှာဟိုတေးဥဆောင်နဲ့တက်တန်းတစ်ခုရလာတယ်အတွေ့အကြုံတစ်ခုရလာတဲ့အချိန်မှာဘာဖြစ်လဲဆိုတော့ဟိုတေးဥဆောင်တက်နေပြီဒါပေမဲ့ကိုယ့်ရဲ့အနုပညာအားကောင်းမှုကိုယ့်ရဲ့ဒီအနုပညာဝန်းစာတွေပြည့်ထမ်းမှုကိုပရိသတ်ကိုချပြဖို့အခွင့်အရေးပေးဖို့လိုတယ်ခွင့်ရရဖို့လိုတာပေါ့เนาะအဲ့တော့ကိုကိုတိုင်းပတ်စံရှိပြီးတော့ထုတ်လုပ်လိုက်နိုင်တဲ့ producer တယောက်အနေထားမျိုးရှိတယ်ဆိုရင်တော့ကိုအမှုပညာကိုရုပ်ရှင်ကားတကားဒါမှမဟုတ်ရင် video ကရိုက်ပြီးတော့ကိုကပြသခွင့်ရပါမယ်ကိုရီအဲ့လိုအခြေအနေမျိုးမရှိဘူးဆိုရင်အခွင့်အရေးကိုစောင့်ရတယ်အခုလိုမျိုးအခက်အခြေအနေမျိုးမှာကြတော့အခွင့်အရေးရဖို့ဆိုတော့အရင်ရှာလုပ်တဲ့လူတွေလူငယ်တွေရောလူကြီးတွေရောအများကြီးပဲရှိနေတဲ့အချိန်မှာအခွင့်အရေးတစ်ခုရဖို့ဆိုတော့ရှာအဲ့တော့အခုလိုမျိုးအခြေအနေမျိုးမှာစုမြတ်နိုးဦးကဒီအဆောင်ဇလန်းတွေမှာသူ့ရဲ့ character ကသူ့ကိုလောက်ွက်တအားပေးထားတဲ့ character ဖြစ်တဲ့တဲ့ကြောင့်မလို့ဒီခစ်ဒီအချိန်ကြီးမှာဒီလိုဇက်ကောင်မျိုးရတာသူ့အတွက်တအားကံကောင်းတယ်သူလောက်ပြခွင့်ရတာပေါ့ပရိသတ်ကိုလေအဲ့တော့သူ့ကိုလည်းပြောတယ်နင်အရန်ကံကောင်းတယ်လို့အဲ့တော့လူဆိုးဖြစ်ပလေစေလူကောင်းဖြစ်ပလေစေတကယ်တမ်းကျတော့ဒီဇက်ကောင်တစ်ခုမှာကိုကလောက်ွက်မရရင်ဘာမှပရိသတ်ကတိလိုက်မှာမဟုတ်လောက်ွက်ရမှသာလျှင်ကိုပရိသတ်ကတိမှာဆိုတဲ့ခါကျတော့သူလောက်ွက်အပြည့်ဝရတဲ့ဇက်ကောင်ကိုဒီအဆောင်နှစ်မှာဆုမြတ်တို့ကရထားတဲ့ခါကျတော့သူ့ကိုအခွင့်အရေးပေးတဲ့သူတွေကိုလည်းသူ့အနေနဲ့ကျေးဇူးတင်ရမယ်ပြီးတော့သူကိုယ်တိုင်လည်းတည်တည်ချာချာစူးစမ်းထားတာကိုတွေ့ရတဲ့ခါကျတော့ဒီအဆောင်ဇလန်းတွေရောက်လာတဲ့ခါကျရင်တော့ပရိသတ်တွေအနေနဲ့တော့ဆုမြတ်တို့ကိုမတူညီတဲ့ character တစ်ခုနဲ့တွေ့ရမယ်လို့တော့ထင်ပါတယ်သူကတော့တွေ့တဲ့အခါကျရင်ကိုကျော်သမီးဒီကလှုပ်ထားတယ်အဲဒီလိုမျိုး item လှုပ်ထားတယ်အဆင်ပြေလားဘာလို့လဲအဲဆိုပြီးတော့မေးတယ်အဲကျွန်တော်တို့ကတော့အနေဒီနေရာမှာတော့မျက်လုံးကိုတော့အရင်မကစားပဲတည်တည်ချာကြည့်ထိုင်ဖို့အားကောင်းမယ်လို့အကြံဉာဏ်ပေးတာတော့ရှိပေမဲ့လည်းသူကတော့တည်တည်ချာချာတော့စူးစမ်းထားသူအခွင့်ရရတယ်ပေါ့ဗျာနော်ကျွန်တော်တို့လည်းအခွင့်ရရတဲ့အဲကားမျိုးတွေကိုလည်းကျွန်တော်တို့ကလည်းစောင့်နေအခွင့်ရရမှသာလေကိုကလှုပ်ပြခွင့်ရမှာလေရုပ်ရှင်ပဲဖြစ်ဖြစ်ဇလန်းတွေပဲဖြစ်ဖြစ်ပေါ့နော်ပေါ်တယ်ပေါ်ပါတယ်သူ့ကိုကျွန်တော်ပြောတယ်နင်ကဟီးဟားလှုပ်နေပဲနင်မျက်နှာအဲ့လိုမျိုးပြောင်းလိုက်နည်းနည်းလေးပဲပြောင်းရတယ်ရုံမာတဲ့ကာရိုက်တာထွက်နေဘာလို့လဲဆိုအတွင်းစိတ်ကရုံမာနေရတော့အဲ့လိုပဲစမြတ်နိုးကိုပြောရတယ်ဟုတ်ကဲ့ပါအဲကျွန်တော်လည်းဧည့်သည်တေးဥဆောင်နေနဲ့ပါဝင်တာတယ်ကျွန်တော်ရဲ့အဲချစ်လာဆိုတော့အကိုကြီးကိုပြည်စင်တို့အဲစမြတ်နိုးတို့နောက်ပြီးတော့ဒီကညီမလေးတွေအကုန်လုံးပါဝင်ထားပြီးတော့ဦးမလီခဆိုတဲ့နေရာထားတယ်အဆောင်နှစ်ဇလန်တွေ Fortune TV ကနေပြတဲ့ခါကျရင်လည်းပရိသတ်တွေအကုန်လုံးကြည့်ရှုအားပေးကြပါအောင်လို့ဒီကနေပြီးတော့ဖိတ်ခေါ်ပေးပါတယ်ခင်ဗျာကိုကျော်တော့အခုလောလောဆယ်အခုရိုက်နေတဲ့ဒီစက်ဒီအဆောင်ကားမပြီးသေးဘူးအဲ့ဒါလည်းရိုက်ဖို့ရှိတယ်။ကြော်ညာလည်းရိုက်ဖို့ရှိတယ်။နောက်ပြီးတော့ဒီ channel ကြီးကရိုက်မယ်ဇလန်တွေတခုကတလပိုင်းထဲမှာရိုက်မယ်။နောက်ပြီးတော့ဒီဟို director ဘက်ကိုလည်းနည်းနည်းလေးအခုကခြေလန်းစနေတဲ့ခါကျတော့အဲ့ဒီဟာနဲ့ပတ်သက်ပြီးတော့လည်းဟိုအမှုပညာလှုပ်ရှားမှုတွေလှုပ်တော့ဖို့ရှိပါတယ်ခင်ဗျာ။ဟုတ်ကဲ့ director ခြေလန်းစနေပြီ။အဲစနေပြီ။ကြော်ညာလေးလည်းရိုက်နေပါပြီ။ဟုတ်တခါလေးကြာရင်တော့ရုပ်ရှင်နေသွားကြည့်ရင်အော်ဒီနေရာမှာကွာဒီလိုလေးလှုပ်လိုက်ပိုကောင်းမယ်ဆိုပြီးတော့ဖြစ်တယ်။အဲတေးဥဆောင်တယောက်အနေနဲ့မဟုတ်ပဲပရိသတ်တယောက်အနေနဲ့ပေါ့နော်ဆိုတဲ့ခါကျတော့ဒီဇလန်းလေးကဒီလိုမျိုးဖြစ်လိုက်ရင်ကောင်းတာဒီဇလန်းလေးရိုက်ကြည့်ကျင်လိုက်တာဒါမှမဟုတ်ဒီဝတ္ထုဇလန်းကိုဖတ်ပြီးတော့ရုပ်ရှင်ရိုက်ကြည့်ကျင်လိုက်တာဆိုတော့စိတ်အပြည့်နဲ့ဖြစ်တယ်အဲ့လိုမျိုးကကျတော့ကိုကပရိုဂျူဆာလုံးဝင်လို့မလုံးရင်လည်းဒါရိုက်တာလုံးမှာပဲဖန်တီးခွင့်ရမှာဆိုတဲ့ခါကျတော့အဲ့လိုစိတ်တွေကနောက်ပိုင်းအသက်နည်းနည်းကြီးလာချင်းပိုကဲလာတဲ့ခါကျတော့ဒီဘက်ကိုလည်းကိုကပြန်ပြီးတော့အိတ်ပညာရဲ့ကိုလေ့လာတဲ့သဘောပဲလေပြီးတော့အခုနောက်ပိုင်းဆိုတော့လူငယ်တွေကိုတော်တော်အခွင့်လန်ပေးလာကြတယ်ပရိသတ်တွေလည်းလက်ခံလာတဲ့ခါကျတော့ကိုတို့ကတော့စူးစမ်းရင်စူးစမ်းသလောက်မျှော်လင့်ချက်ဆိုတာရှိမှာပဲဆိုတဲ့ခါကျတော့မတူညီတဲ့လမ်းကြောင်းတစ်ခုကိုလည်းရှောက်လန်းကြည့်ဖို့ဒါဆုံးဖြတ်တဲ့သဘောပါပဲခင်ဗျာဟုတ်အကိုတို့ကတော့အခုဘယ်လိုပြောပြရမလဲဟိုအကုန်လုံးလုံးနိုင်အောင်လို့ပရိသတ်အဓိကတော့လုံးနိုင်အောင်ထက်ကိုပရိသတ်ကအားပေးတယ်လက်ခံနိုင်အောင်လို့စူးစမ်းအောင်ပေါ့နော်ပရိသတ်တွေလက်ခံအားပေးနိုင်တဲ့လောက်ကိုအကိုတို့ကတော့ကိုယ့်ရဲ့လုံးနိုင်စွမ်းထက်ကိုပိုလှုပ်ဖို့တော့အစီအစဉ်ရှိတယ်အဲ့ဒါကတော့ပြောရခက်တာပေါ့နော်အခုတေးဥဆောင်လည်းလုံးနေတယ်အဲဒါရိုက်တာဘက်မှာရောဘယ်လောက်ထိလုံးနိုင်မလဲအဲတေးဥဆောင်ဘက်ပဲဆက်သွားမလားအကုန်လုံးကလုံးနိုင်မလားဆိုတာတော့စိန်ခေါ်မှုလည်းပါတယ်လို့မျိုးပြီးတော့ဘယ်လိုမျှော်လင့်ချက်အသက်တွေလည်းကိုယ်မှာဖြစ်တာပေါ့နော်ဟုတ်2019တနှစ်လုံးမှာကကြတော့ဟိုအကုန်လုံးခြုံပြီးပြောရမယ်ဆိုရင်တော့ပြီးခဲ့တဲ့နှစ်တွေထက်စရင်ဟိုအလုပ်နဲ့ပတ်သက်လာရင်တော့ကျင်းနဲ့အားရစရာကောင်းတဲ့နှစ်လို့ပြောလို့ရတယ်ဟိုအရင်သူများတွေလိုမျိုးဇက်တိုက်ဇက်ဆက်ပြီးတော့လုံနေရတာမျိုးတော့မရှိပင်မဲ့အဲ့လိုမျိုးလည်းမလုပ်ချင်ဘူးအဲ့လိုမျိုးလုံရင်လည်းကိုကန်ကုတ်သွားမှာလေ
အနုပညာအကောင်ကပြန်ပြီးဖြည့်ရတဲ့အချိန်မရှိတော့အဲ့လိုမျိုးလုံးနေရတာမျိုးမရှိပါနဲ့။သူကလည်းသူထိုက်တဲ့လျှောက်ပတ်တဲ့အနုပညာအာထုံမှုတွေဇကားတွေရိုက်နေရတယ်။အခုနကကိုဖြစ်ချင်တဲ့လမ်းကြောင်းတစ်ခုကိုတွားဖို့အတွက်အခွင့်အလမ်းတွေပေါ်လာတယ်။အဲပြီးတော့ဒီခုနနောက်ပိုင်းဆို TVC တွေပိုင်းဆိုကိုကျော်တို့ကရိုက်တာရှားတယ်။ခုနောက်ပိုင်းဒါတွေဆိုလည်းတဖြည်းဖြည်းနဲ့ရိုက်လာတာပေါ့နော်။အဲ့တော့အလုံးနဲ့ပတ်သက်လာရင်လည်းဂျင်းနဲ့ဆရာကောင်းတဲ့နှစ်တစ်နှစ်လို့ပြောလို့ရတယ်။ဒါပေမဲ့တခြားကိစ္စရည်နဲ့ပတ်သက်လာရင်တော့တစ်နှစ်ပြီးတစ်နှစ်ကတော့ဟိုတိတ်ပြီးတော့ဟိုစိတ်ထဲမှာအရင်ဟိုဘယ်လိုပြောရမလဲကံကောင်းနေတဲ့နှစ်တွေတော့မခံစားဘူးဟိုနှစ်ကဆိုမင်းတွေဆုံးတယ်ဒီနှစ်ဆိုရင်စုမြင့်တို့ကကားအပြင်းထန်တိုက်တယ်ကံကောင်းလို့သူမသေးတာလက်တော့ကျိုးသွားတယ်အခုချိန်ထိတော့သူ့ရဲ့ကားဆိုမရသေးဘူးသူ့လက်ကလည်းအခုချိန်ထိအကင်းမသေးသေးဘူးပေါ့နော်အဲတခုခုမတော်တဆဆိုတာတိကျပုံပြီးပြင်းထန်ရင်တခုဖြစ်သွားနိုင်တယ်ပေါ့နော်ဒီလိုအခြေအနေမျိုးတော့ကြုံနေရစေပဲဆိုတော့ခါကြလာမယ့်2020မှာတော့ဟိုကံလည်းကောင်းကျင်တယ်ဒီလိုအဖြစ်တွေလည်းမကြုံကျင်ဘူးအလုပ်တွေလည်းတိထပ်ပို့ပြီးတော့လှုပ်ချင်တာပေါ့နော်ဟုတ်ဘယ်အရာတွေကံကောင်းကျင်လဲဆိုအချစ်ရေးမှာကံကောင်းကျင်တယ်လို့တော့မပြောကျင်တော့ပါဘူးအချစ်ရေးကိုတော့မိထားတာကြာပါပြီအလဲညီမလေးပါကြီးနေရတော့နေရနော်အဲ့တော့အသေးလေးမကွင်းကျင်ဘူးဟိုအချစ်ရေးမှာလည်းကံကောင်းကျင်ပါလေအကုန်လုံးကံကောင်းကျင်ပါလေဒါပေမဲ့လူဆိုတော့အမြင်နဲ့တော့ဘယ်ကံကောင်းမလဲနော်အဲ့တော့ဖြစ်တင်ဖြစ်တိုက်တဲ့အချိန်မှာကိုဖြစ်ချင်တာလေးတွေဖြစ်ခွင့်ရရင်ရပြီတော်ပြီအများကြီးလည်းမမျောနဲ့ပါဘူးအဲ့တော့2020မှာတော့ထိုက်တင်လျှောက်ပတ်တဲ့ကံကောင်းမှုလေးတွေရရှိပါစေလို့ကျွန်တော်ကိုယ်ကိုဆုတောင်းပါတယ်ကြည့်နေတဲ့ပရိသတ်တွေအကုန်လုံးလည်းကံကောင်းပျော်ရွှင်ကြပါစေလို့ဆုတောင်းပေးပါတယ်ခင်ဗျဟုတ်ဒါတော့ညီမလေးအကူအနုပညာသမားဆိုတာကဗျာရီစာရီလည်းသဘောကျတယ်လေဒါကြောင့်မလို့အကူကရေးတာပြီးတော့နောက်တစ်ခါကျအကူတို့စောင့်ကြည့်နေတဲ့ပရိသတ်တွေအဲ့မှာပေါ့ကောင်မလေးငငယ်လေးတွေရှိမယ်အသေးကွဲတဲ့လူတွေရှိမယ်အဲ့တော့အားစေးတွေဖီးလို့ရမယ့်ဟာတွေကိုကျွန်တော်တို့ကိုစားရေးပေးတဲ့သဘောလည်းပါပါတယ်